ဒီဘက်လှည့်လိုက်ဒီဘက်လှည့်လိုက်ကြာတော့ပြားနည်းနည်းတင်ရှောင်းနေပါလေပြားဒီပြီးတော့အခုဆရာတော်ပြားဖြစ်သွားတယ်အဖြစ်ကတပီးတော်တို့ကြည့်မနိုင်မြို့နယ်သူမြို့နယ်သားတွေအတွက်ညိုင်းနေတာပါလေဗျာဒီနေ့ဒေါ်အောင်ဆန်းစုကြည်နဲ့တော့နိုင်ငံတော်အစိုးရလက်တွဲနေပါပြီနိုင်ငံတော်တစ်ကိုလက်တွဲရှောင်းနေပါပြီဆိုပြီးတော့ဆရာတော်ဒီအမျိုးသားဒီမိုကရေစီကိုကြွတာဒီလိုမျိုးမြို့နယ်ပြောင်းရတယ်တပီးတော်တို့မြို့နယ်ကနေစွန့်ခွာရတယ်ဆိုတာမဖြစ်သင့်တော့ပါဘူးခင်ဗျာလည်းတော့အနေနဲ့လေသုံးသက်တင်ပါတယ်တပီးတော်တို့မြို့နယ်အနေနဲ့လေအင်မတန်နင်းနာပါတယ်လူတိုင်းလူတိုင်းပြန်လဲသုံးသက်ကြပါဘာပဲဖြစ်ဖြစ်ဒေါ်အောင်ဆန်းစုကြည်နဲ့အစိုးရတော်လက်တွဲနေပြီးတော့ဒီဒေါ်အောင်ဆန်းစုကြည်ရုံးကိုဆရာတော်သွားလို့ဆရာတော်ဒီမြို့နယ်ကပြောင်းပေးရတယ်အဖြစ်ဆိုတာဘာပဲဖြစ်ဖြစ်တပီးတော်တို့ရင်ထဲမှာတော့တော်တော်မကောင်းပါဘူးခင်ဗျာဘာပဲဖြစ်ဖြစ်ဟာတက်နိုင်ပါလေနိုင်ငံတော်အစိုးရလည်းသုံးသက်တင်ပါတယ်ပြည်သူတွေလည်းအဓိကတော့တပီးတော်တို့မြို့နယ်သူမြို့နယ်သားတွေပေါ့နော်ကိုဆရာတော်ဒီလိုမျိုးတွင်ပါသွားတယ်ဆိုတော့တော်တော်စိတ်ထိတ်လိုက်ရပါဗျာ။ဟာပေသွားတာမဟုတ်သေးပါဘူး။ရှင်ပါဗျာ။ခေါင်းကြောက်တော့ဒီနေ့ဒီသူဒီသားတွေညီညွတ်ကြဖို့တော့လိုပါပြီ။အေးတော့ကပြီးခဲ့တဲ့ပြီးခံဆွဲလုံးကလည်းခံခဲ့ရပြီ။တပီးတော်တော့တတ်နိုင်တဲ့အတောင်ဝင်ကြေခဲ့ပါတယ်မြေုံနဲ့။ music တစ်တီအတွက်ငါတို့ကြောင့်ထပ်ပြီးတော့မနစ်နာဆိုချင်တော့ရှင်ပါဗျာ။ဒီအတွက်ငါလှုပ်လှုပ်ခဲ့ဒီအတွက်ငွေနေဆုံးခွာနေလေ။နောက်ထပ်သနအောက်ကိုငါတို့ပြည်သူထပ်မရောက်စေချင်တော့ပြပါဗျာဒီမိုကရေစီအခွင့်အလမ်းရောင်းချီရတယ်ပြန်ကွေ့ပွားစီချင်ပါဒါဆိုရင်တို့ဟာရလူဆိုတဲ့ဒီမိုကရေစီဆိုတဲ့အစီတစ်ခဲခဲနဲ့မုတ်ကြီးကိုစားခံနေမှာငါကြောက်အောက်ပြုတ်ချပြီးတော့သဲတလူလူနဲ့ခွေးစားသွားတယ်ဘယ်ကောင်းလဲဟုတ်လားနားနိုင်တော့မနစ်ပါဘူးဗျာငါတို့လည်းဆုံးဖို့ပြောတော့စားစုကြီးဆိုတာလေတွေးမှာဘိုးရေကနေခေအေးအေးထိပြပါဗျာတိုင်းကြီးဖြစ်တဲ့တွေးရှိပါတယ်ဒီဘက်နဲ့ဒီဘက်နဲ့